I'm a traffic channel ကနေပြန်လည်ကြိုးဆိုပါရစေဒီတစ်ခေါက်ကျွန်တော်ရဲ့ channel လေးမှာဗာလေး share ပေးပေးလဲဆိုရင်ကျွန်တော်တို့ Microsoft Windows user တွေအတွက်ပေါ့ဟုတ်ပြီနော် Windows ဘယ် Windows 30 7 8 10ဟုတ်ပြီနော်ဘယ် Windows မှာ30ကျွန်တော်တို့ကကိုယ့်ရဲ့ computer ထဲမှာဖြစ်ဖြစ် laptop ထဲမှာဖြစ်ဖြစ်ပေါ့ဥပမာ laptop မှာအဓိကပေါ့ laptop မှာဆိုရင်သူက hard disk တစ်ခုပဲထည့်လို့ရတယ်အဲ့ဒီ hard disk ကိုကျွန်တော်တို့က partition တွေခွဲပြီးသုံးလို့ရတယ်ဟုတ်ပြီနော် partition ခွဲတယ်ဆိုတာကကျွန်တော်ရဲ့ computer မှာ hard disk တစ်ခုပဲရှိလေဆိုရင်ဒီမှာသူက local disk C ဆိုတဲ့ file လေးတစ်ခုပဲရှိလိမ့်မယ်ဟုတ်ပြီနော်အဲ့ဒီထဲမှာကျွန်တော်တို့က laptop က 1000GB ဆိုပါစို့ 1000GB လုံးသူကဒီထဲမှာရှိနေလိမ့်မယ်အဲ့ထဲမှာကျွန်တော်တို့ရဲ့ computer မှာကိုယ်အလုပ်လုပ်မဲ့ file တွေ movie တွေ software တွေအကုန်လုံးကဒီထဲမှာပဲရှိနေလိမ့်မယ်အဲ့တော့ကျွန်တော်တို့ Windows တွေပါတင်တဲ့အခါမှာ local disk ကို format ချဖို့လိုလာပြီဆိုရင်ကျန်တဲ့ကောင်တွေကပါထိနိုင်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့က format ကိုလည်းဥပမာ C တစ်ခုတည်းခွဲခြားလို့ရအောင်ပေါ့ဟုတ်ပြီနော်အဲ့လိုလုပ်ရှင်လာပြီဆိုရင်ကျွန်တော်တို့ကအဲ့ဒီ C ထဲမှာရှိတဲ့ 1000GB ကိုကျွန်တော်တို့ကဥပမာ 1000GB ကို 900GB စီနှစ်ခုခွဲလိုက်လို့ရတယ်ဒါမှမဟုတ် 200GB စီတည်းခွဲလိုက်လို့ရတယ်ဟုတ်ပြီနော်အဲ့လိုခွဲတယ်ဆိုတာကို partition လို့ခေါ်တယ်ဟုတ်ပြီနော်အခုကျွန်တော်တို့ကအဲ့လို partition ဘယ်လိုခွဲမယ်ဆိုတဲ့ဟာလေးကိုကျွန်တော်ရှင်းပြပေးမယ်ဟုတ်ပြီနော်အရင်ဆုံးကျွန်တော်တို့ကအဲ့လိုလုပ်မယ်ဆိုရင် Windows ဘယ် Windows မှာဖြစ်ဖြစ် Start menu မှာသွားပြီးတော့ဟုတ်ပြီနော် Start menu မှာသွားပြီးတော့ကျွန်တော်တို့က disk disk ဟုတ်ပြီနော် partitions လို့ရလိုက်ဟုတ်ပြီနော်ဒါဆိုရင်သူကဒီမှာ create and format hard disk partition ဆိုပြီးသူပေါ်လာလိမ့်မယ်ဟုတ်ပြီနော်အဲ့လိုပေါ်လာပြီဆိုရင်သူ့ကိုတစ်ချက်နေလိုက်နိုင်တာလည်းအခုကျွန်တော်တို့ကဒီမှာရှိတဲ့ disk management window လေးရောက်လာပြီဟုတ်ပြီနော် disk management window လေးရောက်လာပြီဆိုရင်သူကဒီမှာသူ့ရဲ့ interface လေးကိုတစ်ချက်ကြည့်မယ်အပေါ်မှာကျွန်တော်တို့ရဲ့ hard disk အမျိုးအစားနာမည်တွေပြထားတယ်ဒီအောက်မှာကျတော့သူက disk 0 disk 0ဆိုတာကျွန်တော်ရဲ့ computer ရဲ့ main disk ပြောရမယ်ဆိုရင် window တင်ထားတဲ့ disk ပေါ့အဲ့ဒီမှာသူကဒီမှာတခြား partition လေးတွေပါအောင်မယ်ဒါက essential partition လေးတွေပေါ့ဟုတ်ပြီနော်အောက်မှာရှိတဲ့ကောင်ကကျတော့ကျွန်တော်ရဲ့ external hard disk တကယ်လို့ကိုယ့်ရဲ့ laptop မှာ hard disk တစ်ခုပဲပါတယ်ဆိုတော့သူကဒီလိုမျိုးတဒန်းလေးပဲဖြစ်နေလိမ့်မယ်ဟုတ်ပြီနော် okay အခုကျွန်တော်ဒီမှာ disk 1မှာဘယ်လောက်ရှိလဲဆိုရင် 465GB ရှိတယ်အဲ့ဒီမှာ 289GB ကလွတ်နေတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီလွတ်နေတဲ့ကောင်လေးတဲက 200GB ကျွန်တော်တို့ကယူလိုက်မယ် 200GB ကိုကျွန်တော်တို့က software ထည့်မှုအတွက်ပဲတည်တံ့ hard disk တစ်ခုခွဲသုံးမယ်ဟုတ်ပြီနော်ဘယ်လိုလုပ်မလဲဆိုတာကြည့်မယ်ဒီမှာရှိတဲ့ D ဟုတ်ပြီနော်ဒီ alphabet လေးကြည့်မယ်နော် C ဆိုရင်ကျွန်တော်တို့ကဒီကောင်လေး D ဆိုရင်ဒီကောင်လေးဟုတ်ပြီနော်ဒီကောင်လေးပေါ်ထောက်ပြီးတော့ right click ထောက်မယ်ဒီမှာရှိတဲ့ shrink volume ဟုတ်ပြီနော် shrink volume ဆိုတဲ့ကောင်လေးကိုနှိပ်လိုက်မယ် okay ဒီ menu ရင်းတက်လာပြီဒီ menu လေးတက်လာတဲ့အခါမှာသူကဒီမှာကဏ္ဍ၄လုံးရှိတယ်ဟုတ်ပြီနော်အပေါ်ဆုံးကကျတော့ကျွန်တော်ရဲ့ head disk ရဲ့ total size အောက်မှာရှိတဲ့ဒုတိယကောင်ကကျတော့ဘယ်လောက်လွတ်သေးတယ်ဆိုတာကိုပြတာတတိယမှာကျတော့ကျွန်တော်တို့ကဖြည့်ပေးရမယ်အဲ့ဒီဖြည့်ပေးရမယ့်နေရာမှာကျတော့ကျွန်တော်တို့ကဘယ်လောက်တန်ဖိုးဖြည့်ခြင်းဖြည့်ဟုတ်ပြီနော်ကိုလိုချင်တဲ့တန်ဖိုးဖြည့်လို့ရတယ်ဒါပေမဲ့အဲ့ဒီဖြည့်လိုက်တဲ့တန်ဖိုးကကျွန်တော်အပေါ်မှာရှိတဲ့လွတ်နေတဲ့တန်ဖိုးဒီကောင့်ထက်များလို့မရအောင်ဟုတ်ပြီနော်โอเคပြီးတော့သူတို့ရဲ့ unit တွေအကုန်လုံးက megabyte နဲ့ပဲပြထားတယ်အဲ့တော့ကျွန်တော်တို့က gig လိုချင်တယ်ဆိုရင်ဥပမာ 200GB လိုချင်တယ်ဆိုရင်သူ့ကို1024နဲ့မြှောက်ပေးရမယ်ဟုတ်ပြီနော်အဲ့ဒါ200နဲ့1024နဲ့မြှောက်တော့ကြတော့2348ဟုတ်ပြီနော်ပြီးသွားပြီဆိုမှ3ညနှလုံးဒါဆိုရင်ကျွန်တော်တို့ဒီမှာ 200GB ခွဲထုတ်မယ်ဆိုတဲ့အတိတ်ပဲအောက်မှာဆိုရင်သူက 200GB ခွဲထုတ်ပြီးသွားပြီဆိုရင်သူ့ရဲ့ original မှာဘယ်လောက်ကျန်မလဲဆိုတာကိုဒီမှာပြပေးထားတာဟုတ်ပြီဒါတွေအကုန်ဆင်ပြီးသွားပြီဆိုရင် string ကိုနှိပ်လိုက်လို့ရတယ်ဒီမှာတော့ဒါကျွန်တော် 200GB အတိအကျလိုချင်လို့ရလိုက်တာအဲ့ဒီမှာတန်ဖိုးအတိအကျမလိုချင်ဘူးဆိုလည်းရတယ်ဒီမှာပါထားတဲ့လွတ်သမျှ space အကုန်လုံးကိုယူလိုက်လည်းရတယ်ဟုတ်ပြီနော်အခုကျွန်တော်ဒီကောင်လေးကို 200GB ယူလိုက်တယ် string နှိပ်လိုက်တယ် okayဒီမှာ unallocated ဆိုပြီးတော့ဒီကောင်လေးတစ်ခုတက်လာတယ်တစ်ခုထူးခြားသွားတာကြည့်မယ်ဒီကောင်လေးတက်လာတာတဲ့ဒီမှာရှိတဲ့တန်ဖိုးကညော့သွားတယ်အခုက400ကျော်ကနေ200ကျော် K ပဲဖြစ်သွားတယ်89K ပဲ free ဖြစ်သွားတယ်ဟုတ်ပြီနော်ဒီမှာရှိတဲ့ 200K ကဒီပေါ်မရောက်သေးဘူးအဲ့တော့ကျွန်တော်တို့ဒီမှာရှိတဲ့ unallocated ဆိုတဲ့ကောင်လေးကို right click ပြန်ထောက်မယ် new symbol volume ဆိုတဲ့ကောင်လေးကိုနှိပ်လိုက်မယ်ဟုတ်ပြီနော် next ထပ်နှိပ်မယ် next ထပ်နှိပ်မယ်ဟုတ်ပြီနော်ဒီမှာကျွန်တော်တို့က alphabet လက္ခဏာ CD ဟုတ်ပြီနော် EFGA ကိုကြိုက်တဲ့လက္ခဏာပေးလို့ရတယ်ကျွန်တော်က E လို့ပေးလိုက်မယ်ဟုတ်ပြီနော် CDE လို့ပေးလိုက်မယ် next ထပ်နေမယ်ဟုတ်ပြီနော်ဒီ option မှာကျွန်တော်တို့က perform a quick format ဆိုတဲ့ကောင်လေးအမှန်ချက်အမြဲတမ်းပေးထားမယ်ပြီးတော့ဆို channel system တွေကကျွန်တော်တို့ကပြောင်းစရာမလို default တိုင်းထားလိုက်လို့ရတယ်
ဟုတ်ပြီနော်ဒီမှာ volume level မှာကျွန်တော်တို့က new volume လို့ရေးလိုက်မယ်ဆိုရင် local disk ဆိုတဲ့စာသားနေရာမှာ new volume ဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ရဲ့ hard disk 200K မှာကျွန်တော်တို့က software တွေပဲထည့်မယ်ဖြစ်တဲ့အတွက် software ဆိုတဲ့စာသားကိုရေးလိုက်တယ်ဟုတ်ပြီနော်ရေးပြီးသွားပြီဆိုရင် next ထပ်နေလိုက်တယ်ပြီးသွားပြီဆိုရင် finish လုပ်လိုက်တယ်ခဏစောင့်လိုက်မယ် okay ဒီပုံမှာကြည့်မယ်โอเคကျွန်တော်တို့နည်းနည်း refresh လေးလုပ်လိုက်မယ်ဆိုရင်သူကဒီမှာပေါ်လာပြီ 200K တန်ဖိုးကဟုတ်ပြီနော်ဒီမှာ software ဆိုတဲ့နာမည်နဲ့ e ဆိုတဲ့နာမည်နဲ့သူပေါ်လာပြီဟုတ်ပြီဒါဆိုကျွန်တော်တို့ကအခုဒီထဲမှာကျွန်တော်တို့ရဲ့ software တွေပါတွေကိုတီးတန့်ကိုထည့်ခြင်းတယ်လို့ထည့်လို့ရသွားပြီဟုတ်ပြီနော်โอเคအခုကျွန်တော်တို့ကအကြောင်းမျိုးမျိုးကြောင့်မို့ဒီ e ထဲမှာရှိတဲ့ file တွေကိုလည်းကျွန်တော်တို့ကမလိုတော့ဘူးဒီကောင်တွေကိုလည်းဖြတ်ရှင်းလာပြီပြီးတော့ဆိုကျွန်တော်တို့ရဲ့ဒီ local disk D မှာပေါ့ space ကနည်းနည်းလိုလာဥပမာ gain တစ်ခုခုဒီထဲကိုထည့်ခြင်းလို့ပေါ့50K လောက်ဒီထဲကနေကျွန်တော်တို့ကပြန်ထုတ်ရှင်တယ်ဒါမှမဟုတ်ဒီထဲမှာရှိသမျှတန်ဖိုးအကုန်လုံးကိုဒီထဲကိုပြန်ထုတ်ရှင်တယ်ပေါ့ဟုတ်ပြီနော်အဲ့လိုပြန်လုပ်ရှင်တယ်ဆိုရင်ကျွန်တော်တို့ကဒီမှာရှိတဲ့ software e ဟုတ်ပြီနော်အဲ့ဒီ e ဆိုတဲ့ drive ကိုကျွန်တော်တို့ရဲ့ disk management menu မှာ right click ထောက်ပြီးတော့ delete volume လို့နှိပ်လိုက်မယ် yes ပေးလိုက်မယ် okay ဒါဆိုဒီကောင်လေးပျောက်သွားပြီပြီးသွားပြီဆိုမှဒီမှာရှိတဲ့ d ကိုပဲ right click ပြန်ထောက်ပြီးတော့ဒီတစ်ခေါက် shrink မဟုတ်တော့ဘဲနဲ့ extend volume လို့နှိပ်လိုက်မယ်ဟုတ်ပြီနော် next ထပ်နှိပ်လိုက်မယ်ဒီမှာကျွန်တော်တို့ free ဖြစ်နေတဲ့ space ကိုသူတခါတည်းဆက်လက်မှတ်ပေးထားတယ်တကယ်လို့ကျွန်တော်တို့ကအခုနောက်ကလွတ်သွားတဲ့ 200K ရဲကကျွန်တော်တို့က 100K ပဲသုံးနေတယ်ဆိုရင်ဒီမှာ 100K တန်ဖိုးရိုက်လိုက်လို့ရတယ်ဟုတ်ပြီနော်ရိုက်လိုက်ပြီးသွားပြီဆိုမှအဲ့ဒီ 100K ကိုအခုနောက်ကလို့ new volume ပြန်ပေးလိုက်လို့လည်းရတယ်ဟုတ်ပြီနော်ဒီတစ်ခါကျွန်တော်က 200K လုံးကိုပြန်ယူလိုက်မယ် next finish လုပ်လိုက်မယ် loading တက်လာမယ်ကြည့်လိုက်မယ်ဒီမှာဆိုရင် 465K ပြန်ဖြစ်သွားပြီဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော်တို့ရဲ့ hard disk တွေ SSD တွေအကုန်လုံးကို partition ခွဲလို့ရတယ်ဟုတ်ပြီနော် partition ခွဲထားတာကကိုယ့်ရဲ့ word file တွေပါတဲ့အကုန်လုံးကိုသူက organize ဖြစ်နေသိမ်းလို့ရတယ်ဟုတ်ပြီနော်ဒါတော့ကျွန်တော်တို့ကလက်တော့သမားတွေအတွက်အဓိကရေးပါတယ်ပေါ့လက်တော့တွေပါဆိုသူက hard disk တစ်ခုတည်းပဲလာတာဖြစ်တဲ့အတွက်အများအားလို့ partition ကိုကျွန်တော်တို့2ခု3ခုလောက်ခွဲထားရတယ် software file တွေတစ်ခု word file တွေအတွက်တစ်ခုပေါ့ဟုတ်ပြီနော်အခုဒီကောင်လေးကိုတစ်ချက် try ကြည့်ပါနားမလည်တာတွေတခုခု error တက်တာတွေပါတွေရှိရဲဆိုရင်ကျွန်တော်ကိုပြန်မေးလို့ရတယ်အထူးသဖြင့်ဘယ်လိုနေရာမှာ error တက်မယ်ဆိုတော့ကျွန်တော်တို့က external hard disk တွေကိုလည်းကျွန်တော် partition ခွဲလို့ရတယ်ဟုတ်ပြီနော် external hard disk တွေကို partition ခွဲတဲ့အခါမှာဆိုသူက error လေးတွေတက်တယ်တကယ်လို့ error တက်တယ်ဆိုရင်ကျွန်တော်အဲ့ဒီ error လေးကို okay error တက်တယ်ဆိုရင်ကျွန်တော်ကိုအောက်က comment လေးမှာမှန်းခဲ့ပြီပါကျွန်တော်သူ့ကို error ဘယ်လိုဖြေရှင်းရမလဲဆိုတဲ့နည်းလေးကိုလည်းကျွန်တော်ထပ် share ပေးအောင်မယ်ဟုတ်ပြီနော် okay ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုတော့ channel လေးကို subscribe လုပ်ပေးပါကျေးဇူးတင်ပါတယ်